Hello မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာနီကိုရဲ့တပတ်စာတဲတော်ဘီတင်ဟောစင်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါဦးခင်ဗျာ73ဒီနေ့ကနေနေ့ဘွေးသူအားလုံး73မင်္ဂလာပါပိုင်းနှစ်2024ခုနှစ် September 15ရက်ကနေ21ရက်နေ့တော်တွင်မှာဘဝလမ်းကြောင်းကံတန်လန်းနဲ့အောင်မြင်မှုလမ်းကြောင်းတွေကိုဖန်တီးဖြစ်ပေါ်နိုင်တဲ့အနေထားရရှိတယ်စူပေါင်းတွဲပဲလုပ်တဲ့လုပ်တွေချိုးပေးနိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရ၍လုပ်ငန်းရှိသူလုပ်ငန်းထွက်တတ်မယ်အခက်အခဲကြားထဲမှာရှင်သန်ရင်းထူးခြားတဲ့ထွက်တတ်မှုရလာမယ်အခြေအနေပေးတဲ့ပုံမှာမှေးထိတ်လုပ်ကံရင်းအောင်မြင်မှုလမ်းကြောင်းတွေကိုပေါ်ပေါ်လာနိုင်တယ်လူတော်နဲ့တယောက်ကူညီတဲ့အနေထားလေးတွေကြုံတွေ့ရမယ်အခက်ခဲကိုရှင်းဆိုင်ဖြေရှင်းနိုင်တဲ့အနေထားလေးတွေရှိနိုင်မယ်ဝေးကွာနေသူတွေနဲ့ပြန်ပြီးတော့ဆုံတွေ့မယ်အခြေမြေတားရေးကောင်းခြင်းကိုပြည့်ဝသူတို့ကကြုံလိမ့်မယ်ဆန္ဒရည်နေရကောင်းသောကံဖွင့်နေဓနာသိတိနဲ့ကစမ်းရှင်နေည9:44ရက်နေ့7:33အတွက်မှာငွေကြေးကန္တာအတွက်ကောင်းတဲ့ဒနာသိတိစီရင်နေလောက်နိုင်တယ်16ရက်နေ့ကသစ္စာမဲ့တဲ့သူတွေနဲ့တွေ့တတ်တယ်ခတိမတည်တဲ့သူတွေနဲ့တွေ့တတ်တယ်ဆုံးကန်ဒီချမတပိုင်းတစားဖြစ်တတ်တယ်18ရက်နေ့မှာထူးခြားသောကောင်းခြင်းကံတွေရှိမယ်အဲ့ဒီနေ့ဟာအတိုက်ခံနေကြတဲ့ထိုးပေါက်ပြီးကောင်းတဲ့နေ့အဲ့ဒီနေ့မှာကုသိုလ်ကောင်းမှုတစ်စုံတစ်ရာလှုပ်ပါလာပြင်းနေဖြစ်တယ်17ရက်နေ့မှာလာချက်လေးမယ်အဲ့ဒီနေ့ညမှာဖျောင်းတဲ့ဖြူတတိုင်ဖျားပူဇော်ပြီးကုသိုလ်ကောင်းမှုပြုပေးပါအဲ့ရက်မှာအတိုက်ခံများတတ်တယ်19ရက်နေ့မှာအသွာလာနေတဲ့ယူဆရမယ်မတော်တဆထိခိုက်မှန်တွေကိုယူဆရမယ်နေဖြစ်တယ်အဲ့ဒီတနေ့တာကာလတော်တွင်မှာအရှင်းမြောင်းရက်ကိုတည်သွားစေနေဖြစ်တတ်တယ်အထူးသဖြင့်ညနေ3:00-4:00ခွဲကြမှာအသွာလာနေတိုင်းထူးဖြူကြီးဆက်ရမယ်20ရက်နေ့မှာရတ္တန်တဲ့လူတွေပြန်လဲစတင်နိုင်တယ်အရေးပါတဲ့စာပြေစာတမ်းကိစ္စစကားပြောဆိုမှုအောင်မြင်မယ်အခက်ခဲကြုံလွားနိုင်မယ်21ရက်နေ့မှာရတ္တန်တဲ့လူတွေစတင်ခြင်းအခက်ခဲအလုံးကိုကြုံလွားခြင်းဘဝတိုးတက်ခြင်းရဲ့နှစ်သာရကိုဆောင်ရွက်ဖန်တီးနိုင်တဲ့နေထားရှိတယ်တနင်္လာနေ့ကနေ့သောကြာနေ့မွေးသူတွေကောင်းကျိုးပေးမယ်။ကြာသာပတင်းနေ့စနေနေ့မွေးသူများကြောင့်စိန်အောင်ရှက်ဖြစ်မယ်။369ကနေ့နေ့ကျိုးပေးတယ်။အပြာရောင်ပန်းရောင်နိုးနေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်နိုင်တယ်။လာပြင်းနေ့နဲ့အင်္ဂါနေ့နဲ့တိုက်ဆိုင်တဲ့19ရက်နေ့ September ညနေ3:00ချိန်မှာဇီးပေတပေရဲ့အရှိတောင်ကဂိုင်းကိုဖြတ်ပြီးတော့ရှင်းလက်မှလျာဖြောက်ခောက်ခွာရွှေရောင်သုတ်ပြီးတော့လက်ပွင့်စေတဲ့ဆောင်ဖြစ်ဆောင်မှာဈေးရောက်ဈေးခေါ်ကောင်းတဲ့ဆောင်ဖြစ်ကိုဆောင်ယူပေးပါထူးခြားတဲ့ကောင်းခြင်းကံတွေရရှိလာပါမယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ15ရက်ကနေ21ရက်နေ့အတွင်းမှာကောင်းသောကံနဲ့တိုးတက်မှုလမ်းကြောင်းတွေပေါ်မယ်။ဥတည်ချက်ပြောင်းပြီးလုပ်တာကတိုးတက်မယ်။ခရီးကိစ္စတွေကြံ့ကြာနေမှုတွေအလုံးစင်ပြေသွားနိုင်မယ်။ငွေကုန်ကြေးချာများတတ်တယ်၊အပြောင်းအလဲများတတ်တယ်။ခရီးသွားလှုပ်ရှား၍ကိုယ့်ရဲ့တိုးတက်မှုကံပွင့်တယ်။မိဘကြီးကဲ့အတွက်ကျန်းမာရေးအတွက်နည်းနည်းစိတ်ပင်ပန်းရတဲ့ကာလဖြစ်တယ်။ဒီကာလအတွင်းကာလရှည်ကြစုဆောင်းထားတဲ့ငွေတွေကိုလည်းသုံးဆွဲရတတ်တယ်။ရပိုင်ခွင့်ငွေကြေးတွေလည်းပြန်လဲရရှိနိုင်တယ်။15ရက်နေ့မှာတော့ရံများတယ်အပြိုင်များတယ်အခက်ခဲကြတဲ့ဟာတိုးတက်မှုကိုရှာဖွေရမယ်။16ရက်နေ့အဲ့ဒီနေ့မှာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုကံပွင့်ခြင်းလက်ပွင့်ခြင်းကိုကြုံမယ်။19ရက်နေ့ထူးခြားတဲ့လာပြည့်နေ့တစ်ခုဖြစ်ပြီးတော့အဲ့ဒီညနေ3:00ချိန်မှာ
ဇီညွန့်၃ညွန့်အိမ်မှာရှိတဲ့ဘုရားရှင်မှာတင်ပြီးလောရဆုတောင်းရင်လတ်လာပါကိစ္စစီပွားပြည့်ဝတတ်တယ်။၁၈ရက်နေ့မှာလာကြတဲ့နေ့ဖြစ်ပါတယ်။အဲ့ဒီနေ့မှာအမေသာစားသုံးခြင်းကိုရှောင်မှာငွေကြေးပြုတ်နိုင်မှုတွေကိုစတင်ခြင်းရှောင်ခြင်းပေးပါ။၁၉ရက်နေ့ကအခက်အခဲကြတာထိုးပေါက်ပြီးတိုးတက်မယ်ရပဲခွေနေပြန်လဲရရှိနိုင်တယ်။ အဲ့ဒီမှာမတော်တဆထိခဲ့မှန်တည်းကိုဂရုစိုက်ရမယ်အရှိတောင်ရက်ကိုသွားစရာနည်းရှိတတ်တယ်ညနေ၃နာရီနဲ့၄နာရီခွဲကြာအသွားလာဂရုစိုက်ရမယ်၂၀ရက်နေ့မှာမဖြစ်ဘူးတင်တဲ့ကိစ္စတွေကိုဖြစ်အောင်လုပ်နိုင်မယ်မဆုံစည်းဘူးတင်တဲ့ကိစ္စတွေကိုစုံစည်းတွဲဆောင်လုပ်နိုင်တဲ့ကရှိတယ်ရက်တန်းတဲ့လို့တွေပြန်လဲစတင်နိုင်တယ် 21နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်စိတ်ပြပန်းသူပြပန်းဖြစ်မယ်ပြီးမှအလို့ရှိရာကိစ္စတွေစီစဉ်အဆင်ပြေမယ်ဒီကာလအတွင်းကြာသပတိနေ့ဗုဒ္ဓနေ့စနေနေ့မွေးတဲ့သူတွေနဲ့ပူးပေါင်းလုပ်တဲ့လုပ်တွေမှာကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းများရရှိမယ်တနင်္ဂနွေတနင်္လာနေ့ဝေးသူများကြောင့် ဆိုင်နောက်ရှိဖြစ်တာတွေကြုံတတ်တယ်ခုံကိုငါးကနန်းတွေအကျိုးပေးတယ်အစိမ်းရောင်ဖြူရောင်နုနေရောင်တို့ကိုသုံးဆွဲပြီးတော့အရာရာဆင်ပြေခြင်းကံကိုဖန်တီးနိုင်ခြင်းရှိမယ်၅ရက်နေ့ည၉နာရီခွဲနဲ့၁၀နာရီ၃၀ဆုံးအတွင်းမှာအိမ်မှာရှိတဲ့ဖရာစင်မှာဖျောင်းတိုင်ဖြူရောင်တန်တိုင်ထိုးပြီးတော့လိုရာဆန္ဒပြုပါ အဲ့ဒါဒနာသိတိနဲ့ကဆန်းရှင်တဲ့အချိန်အဲ့ဒီအချိန်မှာဆူတောင်းရင်ဆူတောင်းပြေပြီးတော့လက်ပွင့်ခြင်းကိုကျုံပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ 2024ခုနှစ်စက်တင်ဘာလ15ရက်နေ့ကနေ21ရက်နေ့အတွင်းကာလဟာရန်တိုက်ခံနေကြတဲ့ဖြတ်သန်းပြီးဘဝတိုးတက်မှုကိုရှာဖွေရမယ် ဝေကြီးပေးယူကိစ္စအထူးပြုသတိရှိရမယ်သူတစ်ပါးပေါ်မှာအာမခန္ဓာတာဝန်ယူတာတွေကိုမလွတ်ရအောင်စေတနာဝေဒနာဖြစ်တတ်တဲ့လူယုံဒုက္ခပေးတတ်တဲ့လူလိန်ဒုက္ခတွေ့တတ်တဲ့ရန်နောက်ဆက်နဲ့ထိတဲ့ရင်ဆိုင်ပြီးမှအလိုရှိရပြေစုံမယ်တပါးသူပေါ်ယုံလွယ်သွခြင်းအာနာလွန်ခြင်းများကြောင့်မိမိရဲ့စိတ်မှာစိတ်ပျက်စရာတွေအနှောက်အယှက်ဖြစ်စရာတွေဝင်လာတတ်တယ် ကိုယ်ပဲရည်တည်ခြင်းနဲ့လောကကြီးတို့ရဲ့ကျိုးပေးမှုလမ်းကြောင်းကတော့ထူးထူးခြားခြားကောင်းတဲ့နေသားနဲ့တိုးတက်တဲ့ကံတွေဖြစ်ကိုဖြစ်တည်ပြောင်းလဲတယ်။15ရက်နေ့မှာရံများမယ်တိုက်ခတ်များမယ်အိန္ဒိယဒနာသိတိနက္ခဆန်းရှင်တဲ့နေ့ဖြစ်တဲ့ည9နာရီခွဲနဲ့09ရက်မှာပန်းဖြူတဝင်းတင်ပြီးလောရဆန္ဒပြုထားပါငွေကြေးကိစ္စအတွက်16ရက်နေ့ကတော့ကောင်းသောနေသားနဲ့တိုးတက်တဲ့ကံပေါ်မယ်မိကောင်း
ในเช่นมาสันต้องส่งเจ็บไปลับไปอย่างซีซีเย็นทุกอย่างเรื่องการกางเกงก็ยานในเนี่ยอพยองเลยเนี่ยดูเดมุกันด้วยกางเกงเนี่ยทุกเพื่อเดลับยี่เนี่ยบ้างกางเกงคู่ตัวก็เลยลงในเนี่ยเสื้อเนี่ยลับจะเดินเพื่อเดไอเนี่ยมาเชื่อเรื่องการสั่งเลยบ้างภาษาอีกภาษาหนึ่งก็คู่ตัวกางเกงเนี่ยลงในลูกหลังไอเนี่ยมาสันนิษฐานเราไปเจ้าเสียงพันนี่ในเนี่ย สกอยนี่ยังไม่โดนสถานที่การเงินเยอะอยู่ใช่ไหมเนี่ยทุกอย่างอยู่ใช่ไหมเสียดายก็อันนี้เรียบเสียแล้วเด็ดเด็ดยันนี่ตอนนี้เนี่ยลีนายกุยจุ่มมาตัวละอยู่ใช่ไหมนั่นแสดงยันนี่อะไรพอบอกได้คุยยันนี่ถึงก็เลยด้วยต้องใช้บีบว่าเดี๋ยวนั้นพันนี่นายเนี่ยนั่นแสดงยันนี่มาจะไปเงินเดือนเดือนต้องส่งเงินแค่ต้องเกี่ยวกับยาเปลี่ยนเสียบยาส่วนไหนเจเนี่ยเพราะว่าดูได้เชิงว่ายาสีนายเนี่ยเนต้าจะไหม จะทำเรื่องนี้บ่ถูกเนี่ยต้องจะเนี่ยมือดูเนี่ยด้วยพี่เราเดี๋ยวเดี๋ยวเสียบีไหมเอ็งอันนี้มือดูมีอาเจ้าเสียน่าเสียบีไหมแต่เนี่ยมือดูมีอาเจ้าลงอันนั่นนี่จะจะเจนี่ใช่ไหมงาคงโกงนั่นนี่จูบีวันเนี่ยเสียงพี่อย่างนู้นอย่างนู้นก็ต้องไปรอรู้สิอาเกี่ยวกับเรื่องสาวเวชเชนพี่ไหนมาเลยก็ยังแก้ไม่ยากสิยาเอ็มอาร์ซีนี่เด็กกบุกกบเวเขาเนี่ยชาวเวสุ่มยังไงป่ะเจ้าสุดเดียวมาเลย บ่ถูกเนี่ยมือดูอาโน่เมงลาบ้า
2021年12月15日，上海一年的22月末，一百的送票彻底拆没呀没，南昌的16、17年的12月末，一百的送票彻底拆没呀没，南昌的那多点不得点报没，高道岗可以的那不完整的这个也是就被你们，拆迁送票必须都落个这，满江道偏远的就这个也是你们，五点这的呢，上月末的这边没。 应该是你啊，他应该是，西瓜也要给啥片片都得没。他这一个嘛，没路铺的给啥的，个片嘛片嘛，我们来对比，多少问题呢？现在的许多路来人，啊，从高到九十的也来没。上海人也过对高那一片，哎，你呀，过来六十的、三十多岁都对嘛啊。一万七的片子嘛，米通、片内里头，六十三票，西瓜一对，首长，在那地的那个三十呢？ 那不呢？干不起来没？十七年的嘛，两年前的都得去那高呢，因为呢，十多米路得去那边。十五年的，那边呢，不都干不比吧？高年干的那些的，哎，你讲的，都来去嘛？谁当也过不了那么比了？三十岁，你们这边比，那不是的干过，也有来吧？偷偷家家干干嘛来呢？十七年的。 拉家的那片的，在那路山东来吧，古道干部票吧，哎，你嘛，必须外地老人没票办的，十个月你嘛，高年干的多点钱干不呢？为什么？现在干的来，身边老阿妹，啊，多少个有三阿妹，啊，谁都要给我地多少年的时代的，人家多少年的年龄过段，多少子弟差吧？那三年的嘛咯。 出家的干，表来呢，阿弥陀佛来讲的个，盘尼经个下面，那十年呢，为这给啥？龙安给啥？江西也要偏偏，告诉我多点钱个，将来呢，也为要讲到这里是个个救命。这年来呢，人家的普通的为这里讲究不买，这年个年呢，十年呢，为这里多个别的的，这，俺个人呢，就别的，我要礼貌要弄的要那个东西。 罗西亚给啥的个三月奥面不过也有难的，我让本位培养个奴婢，罗亚苏达嘛，苏达别里面结束的嘛嘞。加上本地的维度阿龙，明个啦吧？那场那十年，十月份十二年，那十天的多对嘛？维吉拉普杰，西瓦干部杰的系列，老多对没？ KK皮鞋来没？俺娘说干了呢，弄苗的，家家里的家白鬼的偏样没？KK的给啥的偏凉皮鞋来没？干了大家三个他的楼的偏凉啥的来呢？龙西都楼小月楼亚没？龙安西都的嘛西瑞的他的不带样楼盖来没？为这一年表呢，物业刚到九十个也新来买的，上个月的呀。 龙总讲呢，你这个片的也是片没。十七年的嘛，送到看你嘛，别的哪里片的，是俺们地主的那对的，瞧没。十九年的呀，那边的片的，哎，你妈的，刚到看片没，我已经给啥三月份身边没，让你到哪去嘛？现场也个面那么比了，然后中间地个，我已经那边没收到嘛，这个不收到片来的。 十七年的，哎呀，那家的呢？哎，你伢去嘛？漂亮的来，土皮了，骨头刚没出来吧？十九年的嘛，希望跟龙安跟你爹爹，现在跟你呢，身边老阿妹，开开脚边，身边累没？没多少年，我都九三阿妹，谁当一个地段子？俺也是的，让你到奶奶奶奶国家，这里他阿妹。那十年的嘛。 出家的表内们呢，都得不认识没，别人先给啥的识别没，得了也识没。那是第二年嘛，下面没拿路途的下面，是干别的途的，肯定别的途的那对的，谁谁的看别，伢伢路啊把的没。家大不的呢，不住的，伢的维族的呢，不帮呢，路的也过对，刚到九七十个也识没。这年来呢，到家的维族的过都看别的的。 是空过个呢，就别玩了。
အပြာရင်ရောင်မိကိုရောင်လက်ပြောင်နေဝေပြီးလူရှိရကိစ္စဆောင်ရွက်ပါ။သွားလာစဉ်တွေ့တဲ့အလူခံပုဂ္ဂိုလ်တို့ကိုလူဌာနဖြူပေးပါ။ကျေးဇူးတင်ပါတယ်။သောကြာနေမွေးသူအားလုံးမင်္ဂလာပါ။2021ခုနှစ်စက်တဘာလ15ရက်ကနေ21ရက်နေ့တော်တွင်မှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်။ အခက်အခဲအားလုံးကိုပြည်လည်အောင်ဖြေရှင်းပြီးတော့လိုရာဆန္ဒရည်မှန်းချက်တွေကိုရှေ့တိုးလုပ်ရကောင်းသောနေထားနဲ့တိုးတက်တဲ့ကံတွေပေါ်ပါမယ်။ဝေးကြီးကိစ္စတွေပြောဆိုလို့လည်းထူးကောင်းတဲ့ကံကြမ္မာတွေရှိပါမယ်။19ရက်နေ့မှာရန်အားလုံးနဲ့ရှင်ပြီးလိုရာပြည့်စုံသွားမယ်။ရပိုင်ခွင့်ပြန်ရမယ်။16ရက်နေ့မှာထူးထူးခြားခြားကောင်းခြင်းကံနဲ့တိုးတက်ခြင်းကိုကြုံမယ်။20ရက်နေ့မှာ လာပြည့်နေ့ဖြစ်ပါတယ်အဲ့ဒီညနေ3နာရီချိန်မှာနှင်းစီနေဖရာတည်ပြီးလိုရာဆူတောင်းမှာလက်ဝင်ပါနိုင်မယ်16ရက်နေ့ကတော့လာချက်တဲ့နေ့ဖြစ်တယ်အရာရာသတိနဲ့ရှင်ပြီးလောရမယ်ငွေချေးရည်နှီးမြောင်းတတ်မှုတွေမစတင်ရဘူးဆောင်ရွက်ချေးရာသတိရှိရမယ်ပန်းဖြူတပွင့်ဖရာတည်မှာ19ရက်နေ့မှာ အခက်အခဲကြမ်းမှာတိုးတက်မယ်ခီးကိစ္စအစဉ်ပြေမယ်လူမျိုးခွဲအကျိုးပေးမယ်ဥတီယာလမ်းကြောင်းတွေမှာအခက်အခဲအားလုံးကိုဖြေရှင်းပြီးတိုးတက်သွားနိုင်မယ်အရှိတောင်ရက်ကိုဥတီသွားစဉ်တော့သတိထားရမယ်မတော်တဆညဖြစ်တတ်တဲ့ညနေ3နာရီနဲ့4နာရီခွဲကြာအသွားလာဂရုစံရမယ်20ရက်နေ့မှာဝေးကြီးကန္တလုပ်ငန်းကန္တတွေမှာကိုပြောသမျှတိုးသမျှထုံးပေါက်မယ်20ရက်နေ့ကတော့အရာရာသတိနဲ့ရှင်ပြီးလောရမယ် သူတစ်ပါးကြောင့်ကိုယ်ရွယ်ချက်နောက်နေ့ခရီးကောင်ဖြစ်ခြင်းတွေရှိတတ်တယ်။တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ကြာသာပတိနေ့မွေးသူများကြောင့်စိန်းနောက်ရှဲတိုက်ခတ်လေးတွေရှိတတ်တယ်။နေ့ခုကိုကနာကျိုးပေးတဲ့အဖြူစိမ့်မိကိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါ။သွားလာစဉ်လမ်းမှတွေ့တဲ့အတူကံပုဂ္ဂိုလ်တို့ကိုလူတိုင်းချင်းပြုပါ
Alon, Mingalaba. Natana said Legune, September La, Sangayagani. Nasa DNA, Dodwema. Owa Nanjanka, Telane, Omimulanjanigo, Pani Pibonine, Anita, Yashide. Subaldrebe loaded, loaded, Jobe Nine. Make on swing on talk with Yame. Long am she do long and yay, long and she do long and to demme. A keke janema, shin ye, to jade to demu yaname. A chinny bede boma, meeting log and ye, om you mulan young lady go. Bobola nine. Ludonia dia, goodyde, neat lady, chon to yame. A keke go, shin sign pishin and neat lady, she lame. We wanted to rename Piambido, some dream, a chimney day, calling you, Pure Dura, John Lame. Sangaya Nia, Gondo Campune, Tanadi Nega Sanchene, Yankuna Lizeliane, San Idosa Don Drema. We dig and that way, Gonde, Tanadi Siena Lonine. Such a Nia, this I made it to rename Dreda Day, Kadimati to rename Dreda Day. Song and Nijama, the binders are petted. Second Yanima, Tujado Gaunyan can he see me? Ainiha, a dagger nijaria, tuba be gown and ne. Ainima, Kudo Gamu to Zodia Lopa, Labine Pete. Sashianima, La Chalime. Ainin Yama, Piona imputed and Piampus of Bill, Kudo Gamu Pupiva. Ayama, a dagger miade. Sagoya Nima. Atuala need and you say ame, but don't a son tigam when you go, you say ame ne pite. Any tenida gala do dema. A shimmyo yago di toze ne pite, tooth me yanni. Don't I need lean and wage ama, atuala need and two puke you say ame. Nasayani ma jetane ludi piale satinine, a ye by the service and gizza zagabio sumu amyame. A keke chon one ame. Nasadiani ma. Jadane lodi, sardinje, a keke alo with Jolaje, boa do de che, netarago, Samuel Panina neta, shide. Danielani ingani, thojani, withuri, conjo pime,
จ้าตาบรีนี่สิเนี่ยมวยดูมีอาจารย์เซนเอาเช็คเพียงไหมต้องชอบกูกันนั่นเองจูบีเลยอ่ะพี่อายุปั้นยังน้องเนี่ยยังดูก็ต้องบีดอ่ะลูกศิษย์ก็สั่งสอนไว้ไหนเนี่ยลาบีนี่เนี่ยเองานี่เนี่ยใจใส่เนี่ยสักคนเนี่ยเนี่ยสัปดาห์เนี่ยเนี่ยต้องนั่งใช่ไหมสี่เป็นเดือนเย่เสียดองอ่ะใครก็พี่บีดอ่ะเสียเลยมาเลียพี่เข้าขวาช่วยยังต้องบีดอ่ะ แล้วเพื่อนเสด็จสองพี่สองมาเสียยอดเสียยอดเสียข้อกางเนี่ยสองพี่กูสองยูเป้บ่ทุกอย่างเลยกางเนี่ยกันเนี่ยยาสีลาบ่ไหมเจสุเตมา อาลุงจารมีอาอามีอาอามีอาอามีอายูโรมุงจาบาโกลาดาดูดาดูดาดูอาลุงจารมีอาอามีอาอามีอาอายูโรมุงจาบาโกลาดาดูดาดูดาดูอามีอาจารีพี่อาลุงกูเสนอบาจามาจ่ายชนะจ่ายพี่จ่าบาดีโรอันนี้ขัดเองพี่ขัดเองกินเงียบบาดีโร